เข้ามาเลยเนี่ยครับ ไปอ่ะลูกอ่ะดูดิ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 อ่ะดู
来吧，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 来
哎，所以，哎，那个，那个带队代表，黄光的。哦，哎，搞到。OK OK， 看一下，看过来，回来没？哎，看回来没？对了吧？对了吧？好嘞，你要不要办考牛员呢？来了，我比带一下嘛。没有带你了。走了吧，走了吧。快点，别抓人了。来，快稍微吃嘛。会买药，没把不过来就不要。seven 来皮多一点了。
ဆယ်ဘင်းလာပါဗျာအားလားမရှိတော့ဟုတ်လားအားမရှိတော့ပါဘူးဟုတ်လက်ဆက်ကျွန်တော်နေတောင်းတိုက်ပါအလောက်လေးတောင်းလိုက်ကြာရည်ကြီးလာလို့ဟေးရောရောရောဘယ်တည်းလဲဒီဘာပြည့်လို့ဘာလိုက်ညမိုးပြီးတော့ညှိုင်းမှုလားအမူရဲကဲကိုပြောပါစေလားညှိုင်းမှုပါတယ်ဟေဆယ်ဘန်းလက်ပါကျွန်မဘွယ်စေလို့နိုင်တာပါလေလူမျိုးပါဘူးကေလက်ဆက်ပဲမောင်ရာနေပါဟေးဘာလာကျန်ရော7လက်ပါဗျာနော်7လက်ပါ7လက်ပါဗျာ7လက်ပါ7လက်ကြည့်ပါ7လက်ဟဲ့7ကြည့်တယ်ဆိုင်းဆိုင်းပဲကြည့်တယ်ဆိုင်းခရမကြီးဘာလဲဟဲ့7လက်ပါဒီကူသိပြီဗျာနော်လက်ဆက်ပဲမောခင်းတော့ရောဘာဒီကူသေးလို့7လက်ပါ7လက်ပါဟောလောက်မနေလို့လာလာအိတ်ပါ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 အဲအဲ့ဒီကြီးအဲအဲ့ဟေးအဲ့ဒီကြီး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 အဲ့ဟေးမအိပ်ပါဘယ်စိတ်ကိုကြည့်ရတယ်ဗျာနော်မာကြီးပြောလိုက်တယ်ကိုချက်အင်းတောင်းတော့မားတယ်ဘယ်ကြောင့်ဘာလို့ကောင်းလဲဘာနေမှုလို့ဘာလို့ကောင်းလဲဘယ်လိုကြည့်လို့မတန်းနိုင်ချမ်းဘာအိပ်ပါဗျာမဝိုင်းပါไอ้วันซาเบ็ดเฉยมาเฮ้ยโอ้ยมาไม่เป็ดเลยไม่เป็ดเลยบ่นี่แล้ววายขึ้นเลยวายไอ้บ่าเนาะวายบ่าพี่นี้น่ะวินได้ไหนบ่าวายไอ้บ่าเปียไอ้กวนมาไอ้กวนมาไอ้มาโหนเนี่ยโหนเนี่ยโหจีเนี่ยออกมาเฮ้ยแซ่ชะลุดีบาบีนายกวนมาไอ้เว้ยไอ้เว้ยไปไป
我在呀，忙死了，谁我谁我。哇！我在呀，哪里来找的？来吧。好。来玩嘛，变成胖娃了咯。变娃嘛。啊。来玩嘛。完了吧，啥没吃吗？来玩吗？来玩吗？来玩吗？完了吧，完了吧，完了吧，都来批大家呢。呀，我来不要结束。古龙啊，古龙啊，哎呀，别别别，结束了，来，对对对，来，猪来，猪来吧。哎呀，快来！你一脸皮大了呢？来吧！来，过来，来，来吧！对了吧？来对了呀！来对了呀！那玩对吧？玩对吧？玩对吧？今天又叫挂的了，今天又挂的。谢谢了，看你的。哦。对吧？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 那？哈喽。对吧？对吧？Three twelve. Three twelve. Three twelve. Hey. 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 Hey.好得意吧？这那肉，我到那个公园的公园路上，这那米店咋办？这那啥呢？好得意吧？这玩意儿呢，我感觉。对呀，
ပြန်လာပြီပဲပြစ်စီအပပ်ဆေးရုံကြီးကဒါပြန်ပြောတာလေကွာအဲဒီကွာဟုတ်ကဲ့ကွာမှာတော့ထိုင်းနေရတော့နှစ်ပွဲပြနေနိုင်သွားတယ်နော်လာပြီးတဲ့အရိယာပြိတ္တတွေရောတောင်းဆရာပြိတ္တတွေရောပြန်လာရပြိတ္တတွေရောနော်ကျွန်တော်မြန်မာတွေအပိတဲ့လိုင်းဘောကြည့်ရှုတဲ့ပြိတ္တဝါသနာရှင်တယောက်ချင်းတွေတောင်ကျေးဇူးတင်ပါတယ်ဒါပြီးပြီးရှုံးသွားနေမယ်